တော့ချင်းတယ်ပါသမီးကအသက်ဆန်းနေနေရှိပါပြီသမီးကအားသာကနေဗဟန်နိုင်ငံเจ้าမှာပညာသင်ကြားနေပါတယ်တော်ရရှင်းတန်ကစကိတ်စီအကစားနီးကိုရေစေကလေးကဝါသနာပါခဲ့သူဖြစ်ပြီးရုတ်ထရန်ကျောင်းသူအရေကလေးကစပြီးတော့ကစားခဲ့တဲ့သူပါအင်တာနက်ကတစ်ဆင့်စကိတ်ဖို့စီနီကိုလေ့လာခဲ့တဲ့သူမဟာအွန်လိုင်းကနေတစ်ဆင့်စကိတ်ဝါသနာရှင်နဲ့ချိတ်ဆက်မိခဲ့ပြီးစကိတ်အကစားနီးကိုစပြီးကစားဖြစ်ခဲ့တာလည်းဖြစ်ပါတယ်ဝါသနာကိုအကောင့်ထဲဖော်ရကနေနိုင်ငံ့လက်ရွေးစင်ဖြစ်လာတဲ့တော်ရရှင်းတန်အနေနဲ့စီကိန်းပြိုင်ပွဲမှာစကိတ်ဖို့အကစားနီးနဲ့ဝင်ရောက်ရှင်ပြိုင်မှာပါကိရောစားစီရနေနိုင်ငံကောက်ဆောင်မယ်ဆိုတော့အရန်ပြောပါတယ်သူကနိုင်ငံသားတွေကိုလည်းမသွားဘူးလေအခုမှစီကိန်းဟိုဖလက်ပိုင်းသွားမယ်ဆိုတာလည်းစီကိန်းအတွက်ဆိုတော့အရန်ပြောပါတယ်လက်ရှိမှာသူမအနေနဲ့ပညာရေးအရလေ့ကျင့်ချင်အများစုကိုနေအိမ်မှာပြုလုပ်နေရတာဖြစ်ပြီးကျောင်းပည့်ရတွေမှသာစကိတ်ကွင်းမှာတွားရောက်လေ့ကျင့်မှုတွေပြုနိုင်တာပါမင်္ဂလာတရားဖြစ်ပေမဲ့တမီဖြစ်သူရဲ့ဝါသနာကိုဆက်ပြီးပတ်မိုးပေးသွားမယ်လို့မိဘနှစ်ဦးကလည်းအခုလိုမှတ်ချက်ပြုပြောပါတယ်တမီလေးအနေနဲ့ကဒီဟာဘောလေဒီမြမလေရေးစင်အနေနဲ့ပါဝင်ခွင့်ရတဲ့အတွက်အရန်ဝမ်းသာပါလေဒီစီဂိမ်းမှာဝင်ပြိုင်ရမယ်အရှိတောင်အာရှဒီအကြိမ်30မြောက်အရှိတောင်အာရှစီဂိမ်းမှာဝင်ပြိုင်ခွင့်ရတဲ့အတွက်လည်းမိဘတွေအနေနဲ့တော်တော်လေးဝမ်းသာပီပီးဖြစ်ပါလေအရန်ဝမ်းသာပါလေသမီးဆက်ပြီးဆက်လက်ပြီးတော့လည်းအားပေးနေမှာပါဒီသမီးလေးကိုပါပဲဖြစ်ဖြစ်နိုင်ငံကုံဆောင်နိုင်နေလေအဒီဟိုအားပေးနေမှာပါနိုင်ငံကုံဆောင်နဲ့သမီးလေးဖြစ်အောင်လိုက်ပန်ပိုးပေးမယ်မိဘတွေအနေနဲ့ကအားပေးနေမှာပါအတန်းနိုင်တယ်သူမအနေနဲ့ပညာရေးကိုဘဝအတွက်လုပ်ပြီးတော့စကိတ်ကိုလည်းကိုယ်ရည်မှန်ချက်အတွက်ဖြစ်မြောက်အောင်လှုပ်ဆောင်သွားဖို့အထီးရည်ရွယ်ထားသူလည်းဖြစ်ပါတယ်မိဘနာအတွက်ခေင်းနဲ့မေကြီးသမီးကိုပန်မိုးပန်မိုးပေးရသွားသမီးရိုင်းကျေးဇူးတင်ပါတယ်သမီးအဖေတက်ပြီးရိုင်းချစ်ပါတယ်လို့သမီးဖေကြီးရိုင်းချစ်တယ်သမီးမေကြီးရိုင်းချစ်တယ်